LED light W layer 80S Hello อะไรมาเมงลาวะจันนอร์อันเดอร์บลูสตูดิโอก็คุยกับทุนนายเช่นไปเลยดีนี้วิดีโอเรียกจันนอร์ knowledge sharing มาบ่าวจันนอร์ဒီ unboxing လုပ်မှာဖြစ်ပါတယ်အဲကျွန်တော်တို့ဒီမန်လေးတိုင်းကြည်ကနေပို့လိုက်တဲ့ W480S ပေါ့เนาะကျွန်တော်ဒီ LED light လေးကိုကျွန်တော် unboxing လေးလုပ်မှာဖြစ်ပါတယ်โอเคအဲဒါကသူ့မှာပါတဲ့ပုံလေးပေါ့เนาะကျွန်တော်ပုံလေးကိုဖွင့်လိုက်ပါမယ်အဲဒီထက်မှဆိုရင်ကျွန်တော်တို့ဒီကျွန်တော်လက်ဆွဲ8လေးနဲ့ပါတာပေါ့เนาะလက်ဆွဲ8လေးနဲ့ပါတယ်ဟိုเนาะလက်ဆွဲ8လေးနဲ့ပါတယ်โอเคဒီပုံလေးခဏအောက်ချလိုက်အောင်အဲ့လေကျွန်တော်ဖွင့်ပေါက်ကြည့်လိုက်ပါမယ်ဒီမှာပါတာကဒါက LED light လေးเนาะပြီးတော့ဒီထက်ကဘာလေးပါသေးလဲဆိုတော့ကျွန်တော်တို့ဒီမှာ guide လေးပါတယ်ပေါ့เนาะ guide လေးပါတယ်ပြီးရင်ကျွန်တော်တို့ဒီလက်စင်မီနဲ့တုံးဖို့အတွက်ကြိုးပေါ့နော်အဲသူ့ရဲ့အဲပုံစံလေးရကြတော့ကျွန်တော်တို့ငကိုမြင်ဘူးနေကြဒီ LED light တွေလို့မဟုတ်ဘူးပေါ့နော်အဲကြစ်ကြစ်လေးလေးပုံစံလေးဖြစ်လာပေါ့နော်သူကကြစ်ကြစ်လေးလေးပုံစံလေးဖြစ်လာတယ်ပြည့်ကျက်သူက ACDC ကျွန်တော်တို့ဟိုဒီလက်စင်နဲ့လည်းတုံးလို့ရတယ်ဒီ battery နဲ့လည်းတုံးလို့ရတယ်ပေါ့နော် okay ပြည့်ကျက်သူ့မှာကဘာတွေပါသေးလဲဆိုတော့အဲဒီအန်ဒီဒီမီဒီလေးရပေါ့နော်ဒီအတွင်းထဲမှာပါတဲ့အန်ဒီဒီမီဒီလေးကအလုံး400နဲ့မှ80ပါပါတယ်ပြီးတော့သူကကျွန်တော်တို့ဟိုဒီ color temperature ကစားခြင်းတဲ့သူတွေအတွက်လည်းအဆင်ပြေတယ်နော်သူကဒီမှာဆိုရင်သူကကျွန်တော်တို့အတင်ချလုပ်လို့ရတာလေးနှစ်ခုပါတယ်ပေါ့နော်ပထမတစ်ခုကကျွန်တော်တို့ဒီမှာ color temperature က3200 kelvin ကနေပြီး5600 kelvin ပေါ့နော်ကျွန်တော် one color ခိုး color ဒီနှစ်ခုကိုကျွန်တော်တို့ကစားလို့ရတယ်အဲဒီဘက်က light ကကျတော့ကျွန်တော်တို့ဒီအလင်းအတင်ချပေါ့နော်ဒါကိုကျွန်တော်တို့ဟိုလုပ်လို့ရတာပေါ့နော်ကျွန်တော်တို့ရဲ့မီးလေးက360ပြောင်းလို့ရပါတယ် okay ကျွန်တော်တို့ဒါအဆင်ပြေရပေါ့နော်ကျွန်တော်တို့အဲဒီဘောင်းရိုက်ပြီးရိုက်ချင်တဲ့တွေအတွက်လည်းအဆင်ပြေရပေါ့နော်ဒါတော့ battery နဲ့အသုံးပြုမယ်ဆိုရင်ကျွန်တော်တို့အဲဒီ Sony MVF series battery ကိုကျွန်တော်တို့အသုံးပြုလို့ရပါတယ်အဲဒါကြတော့ဒီ layer 6 mini နဲ့အသုံးပြုပါတော့ကျွန်တော်ဒါလေးကိုစမ်းကြည့်အောင်အဲကျွန်တော်တို့ဒါလေးကိုအရင်ဆုံး layer 6 mini နဲ့အရင်စမ်းကြည့်အောင်ပါနော် okay ပြီးရင်ကျွန်တော်ဒီမှာဂျိုးလေးနဲ့ join ပါမယ်အဲ့ဒီ cloud လေးပါတယ်ပေါ့နော် cloud လေးကသူကကြတော့ number 1 cloud ကကျွန်တော်တို့ battery နဲ့တုံးတဲ့ခါမှာအဲဒီ1 bag ကိုနှိပ်ပြီးကျွန်တော်တို့ဒီ power ဖွင့်ရတာပေါ့နော် number 2ဆိုတဲ့နေရာလေးကကျွန်တော်တို့ဒီမှာ lesson mic ကိုဟိုအသုံးပြုတဲ့ခါမှာကျွန်တော် number 2 cloud လေးကိုနှိပ်ပြီးတော့ဖွင့်ပေးရမှာဖြစ်ပါတယ် okay ဆိုတော့ကျွန်တော်တို့အဲဒါလေးကိုစမ်းဖို့အတွက် media ကိုမှိတ်လိုက်အောင်ခဏလေးပါ okay media မှိတ်လိုက်ပြီမှိတ်လိုက်ပြီးကျွန်တော်တို့ cloud လေးနှိပ်လိုက်ပါပြီဟိုဒီမှာဆိုရင်ဒါကကျွန်တော်တို့color temperature က5600 kelvin မှာထားထားပါတယ်ဒါလေးကိုကျွန်တော်တို့မီးအတင်ချလေးလုပ်ကြည့်ပါမယ်ဒါမီးကကျွန်တော်တို့ဒါကဂိတ်ဆုံးတရားထိပေါ့နော် white ကတရားထိထားပါတယ်ပြီးရင်ကျွန်တော်ဒါလေးကိုရှော့ကြည့်ပါမယ်ဒါဆိုရင်ကျွန်တော်တို့ဒီ color temperature 5600မှာဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့color temperature လေးနည်းနည်းကစားကြည့်မယ်နော်ကျွန်တော်3200ဘက်ကိုနည်းနည်းချင်းလေးရှော့ကြည့်မယ်မီလီယာဖြည်းဖြည်းချင်းကျွန်တော်တို့ခိုးကာလာပေါ့နော်အဲဒီ color temperature 3200ထိရောက်သွားပါပြီဒါလေးကိုကျွန်တော်ဖြည်းဖြည်းချင်းလေးပြန်ပြီး1 color ပဲ5600ပဲပြန်နေကြည့်ပါမယ်ဒီခါကျွန်တော်အဲဒီ battery လေးတွေကိုတုံးပြီးတော့ကျွန်တော်တို့စမ်းကြည့်မယ်နော် okay ဒါဆိုကျွန်တော် battery လေးအရင်တက်ကြည့်ပါမယ်ဒီမလာလေကိစ္စမျိုး very ရှင်းရအဆင်ပြေပါတော့โอเคဒါဆိုကျွန်တော်တို့ number 1 cloud လေးကိုဖွင့်လိုက်ပါမယ်โอเคကျွန်တော်မီးလေးခဏပြန်မိမယ်
ดาเราดูยังเก็บเงินเดือนมุ่งตรงเราชอบมาทำอันนี้ทำบ่เนาะเลยจะน้องเก็บเงินเดือนมุ่งรีบยังช่วยจีบมาไหมต้องเราเนี่ยแบบกูพิเศษจริงๆตัวแบบไหมมีเรื่องนี้เป็นเดียบมาไหมโอเคถ้าสมมติเราจะเราคู่กันแล้วแบบยาวหน่อยเนาะโอเคคุณจะนอนเปียบๆไปกันเลย W เลียชิเซ S อันนี้ดีไลเลียส่วนพิเศษฟูจิโอกราฟายด้วยเลยต้องอะไรเซมิบาร์เลยจันทร์เราลูฟูจิโอกราฟายด้วยเลยสาวทำให้ส่วนทุกเดือนเลี้ยวบาร์เลยประจำเลยส่วนเราจันทร์เราเลี้ยงอันนี้เลยยาบัดดีแค่นี้เลยมาจันทร์เราลูไลน์นี้ทานในยามเมื่อส่วนฟูกับเชฟผู้เบย์ต้องดูเปียจากจันทร์เราดีฟลาไลด์ดีเว้ยต้องเจอวูดีอันนี้ดีไลเนี่ยท้าบีอ่ะยายเชนเนี่ยสวยตัวด้วยเลยเซมิบาร์เลย